ကျွန်တော်တို့ရဲ့ရှာနယ်ကိုကြည့်ရှုအပ်နေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာပရိသတ်များအတွက်ကျွန်တော်တို့ရဲ့ရှာနယ်မှာသတင်းဆောင်ပွားများနဲ့ဗဟုသုတကြောင့်ရများကိုနေ့စဉ်တင်ဆက်ပေးနေပါတယ်ခင်ဗျာ Good morning for everyone. Dine chuno swine me kaung sin garo. Get out from our fatherland. Apa jikai bi ga thwet twa ja so re kaung sin le swine twa ma phit par. Ba chang jikai lu myo tyaw ni ne. Chuno yakai bi ne yakai lu myo ko colony lo chu chu bo ja bi lo anai chin ni de bama si so ya. Ba chang get out so bi lo နှင်းထုတ်ရတလေဆိုတဲ့ကောင်းစဉ်ရဲ့နောက်ပိုင်းမှာအများကြီးအဖြေတွေရှိပါတယ်ဗမာရီယာတိုင်းရင်းသားနေမိတွေမှာရှိတဲ့မြေပုံမြေအောက်တရားနာဇာရတွေရှစ်ခေမြန်လို့ခုံမင်တလောက်တိုင်းရင်းသားတွေအရင်နဲ့ပတ်သက်လာပြီးတော့တာဝန်ယူမှုတာဝန်ခံမှုကင်းမဲ့တဲ့အစိုးရဖြစ်တဲ့အတွက်ကျွန်တော်တို့အနေနဲ့ဗမာအစိုးရနဲ့ဗမာတပ်မတော်ဒီအလိုမရှိဘူးဆိုတော့ ပြသလိုက်တာဖြစ်တယ်။ဘာကြောင့်လဲဆိုတော့ပြည်ထောင်စုမြန်မာနိုင်ငံဆိုတာ1940ခုတိုင်းပြည်ရဲ့ဖွဲ့စည်းအုပ်ချုပ်ပုံအရာဖြစ်ပေါ်လာတဲ့တိုင်းပြည်တစ်ခုဖြစ်တယ်။ပထမအနေနဲ့ပြောလို့တာကကျွန်တော်တို့ဟာ1940ခုအစိုးပိုင်းမှာဗမာတွေနဲ့အေးတူပုံမြနေတိုင်းမို့အတွက် ကျူးကျူစစ်တွေကိုကာကွယ်ဖို့အတွက်ပြည်ထောင်စုတစ်ခုတည်ဆောက်ဖို့အိမ်မက်တွေရှိခဲ့ရတယ်။ဒါပေမဲ့ပြည်ထောင်စုရဲ့အိမ်မက်ဟာကျွန်တော်တို့တိုင်းရင်းသားတွေအတွက်ဟောလီကော့စ်အကျဉ်းစခန်းလို့မွေးလုံတိုက်သွင်းခံခဲ့ရတဲ့နေမည်တစ်ခုဖြစ်လာခဲ့မယ်ဆိုတာကိုကျွန်တော်တို့လုံးဝမျှော်လင့်မထားခဲ့တဲ့အတွက်ဒီနေ့ကျွန်တော်တို့ဟာဗမာတွေရဲ့အလိမ်မှာ ခါစီရင်စည်းပြီးတော့ခံရရတာဖြစ်တယ်ကျွန်တော်တို့ရဲ့စိုးရင်ကြောင်းကြမှုနဲ့ကျွန်တော်တို့ရဲ့အသက်အိုးအိမ်ဆေးစိမ်နဲ့ဘဝအာမခံချက်အားလုံးဟာဗမာတပ်မတော်ရဲ့ချင်းချောက်မှုကိုခံရရတာဖြစ်တယ်ကျွန်တော်တို့ရခိုင်ပြည်ဟာကိုတိကိုနဲ့နှစ်ထောင်ပေါင်းများစွာနေလာခဲ့တဲ့တိုင်းပြည်တစ်ခုဖြစ်တယ် အဲ့လိုပဲဗမာရီရဲ့ကျူးကျော်ရန်စမှုကြောင့်1984လေးမှာကျွန်တော်တို့ရခိုင်ပြည်ဟာဗမာရီလက်အောက်ကျောက်ခဲ့ရတယ်။ဒါပေမဲ့ပထမအင်္ဂလိပ်ဗမာစစ်ပွဲအပြီးမှာကျွန်တော်တို့ရခိုင်ပြည်ရဲ့တနန်းသားကြီးရဲ့မနီပူအာဆန်ထရီပူရာရဲ့အင်္ဂလိပ်တွေရဲ့အုပ်ချုပ်မှုအဝိုင်းဝန်းကိုရောက်တော့ ဒုတိယကဗတ်ဒုတိယအင်္ဂလိပ်ဗမာစစ်ပွဲတတိယအင်္ဂလိပ်ဗမာစစ်ပွဲအပြီးမှာဗမာပြည်တပြည်လုံးနဲ့ကျွန်တော်တို့တိုင်းရင်းသားညီကိုတွေနေထိုင်တဲ့နေမျိုးတွေဟာအင်္ဂလိပ်တွေရဲ့အုပ်ချုပ်မှုလက်အောက်ကျောက်တော့ခဲ့တယ်။ဒါပေမဲ့ကရင်ပြည်နေဟာတိချာတိုင်းပြည်တစ်ခုဖြစ်အဲ့ဒီအချိန်ကလည်းပဲရက်တိခဲ့တဲ့ တိုင်းပြည်ဖြစ်တယ်ဆိုတာကိုပြည်တော်စုမြန်မာနိုင်ငံမှာနေထိုင်ကြတဲ့ဗမာအပါဝင်တိုင်းရင်းသားညီကိုကျွန်တော်အနေနဲ့ပြောပြရှင်ပါ။ဘာကြောင့်လဲဆိုတော့ပြည်ထောင်စုဆိုတာဘယ်လိုဖြစ်လာရသလဲဆိုတာမသိတဲ့ဗမာတွေအများကြီးတွေ့ရတယ်။နော်။ဗမာတွေထင်တာကဗမာအင်ပါယာဟာနှစ်ပေါင်းထောင်ချီပြီးတော့ ဒီလိုရှိလာခဲ့တယ်ဆိုပြီးထင်ထားခဲ့တာเนาะ1885အင်္ဂလိပ်ဗမာတတိယစစ်အပြီးမှာเนาะဒုတိယအင်္ဂလိပ်ဗမာစစ်အပြီးမှာဗမာတွေပထမဆုံးသုံးခဲ့တဲ့ငွေတွေဟာငွေတန်းကားတွေဟာ
ရခိုင်ဘာသာဖြစ်ထုတ်ဝေထားတဲ့ငွေတန်းကားတွေဖြစ်တယ်ဆိုတော့ဗမာတွေသိဖို့စူးစမ်းသင့်တယ်အဲ့ဒီကြီးကကျွန်တော်တို့ရခိုင်ခေါင်းဆောင်တွေကဗမာတွေကိုအင်္ဂလိပ်လိုချကိုလိုနီလုပ်မယ်ဆိုရင်လုံနိုင်တဲ့အခွင့်အရေးလုပ်လို့ရတဲ့အခွင့်အလမ်းအများကြီးရှိခဲ့ဒါပေမဲ့ကျွန်တော်တို့ရခိုင်ရွယ်ကရိုးသားနေတယ်။ဥပမာပြောလို့ရှိရင်ဗမာပြည်မှာနော် RanNinSoe ရှုပ်အရာဖြစ်လာတဲ့အင်္ဂလိပ်တွေရဲ့အုပ်ချုပ်ပိုင်ခွင့်နေမြေတွေဒုတိယအင်္ဂလိပ်ဗမာစစ်ပွဲပြီးမှဖြစ်လာတဲ့အောက်ဗမာပြည်တတိယအင်္ဂလိပ်ဗမာစစ်ပွဲမှာဖြစ်ပေါ်လာတဲ့အထက်ဗမာပြည်နဲ့တောင်တန်းနေတာအဲ့ဒီနေရာတွေကတိကျစီဖြစ်တယ်ဆိုတော့ကျွန်တော်တို့ဗမာပါဝင်တိုင်းရင်းသားတွေအားလုံးတိထဖို့တိုက်ပြီးအရေးကြီးတယ်အဲ့ဒါကိုတိထလို့ချီကျွန်တော်တို့ဒီနေ့တောင်းဆိုနေတဲ့ဖက်ဒရယ်ပြည်ထောင်စုကြီးဟာမဖြစ်လာနိုင်ရအကြောင်းမရှိဘူးဘာဒါပေမဲ့ဗမာတွေကဗမာအင်ပါယာဟာနှစ်ပေါင်းထောင်ချူပြီးတော့ချီလာတောင်ရောက်နားလေထားတဲ့အတွက်ဒီနေ့ပြည်ထောင်စုကြီးကိုတိဆောက်အခက်အခဲများစွာရှိတယ်ဆိုတာ။လက်ရှိအခြေအနေတွေကတက်တည်ပြနေတယ်။အဲဒါကြောင့်ကျွန်တော်တို့အနေနဲ့ကျွန်တော်တို့ရဲ့အသက်အိုးအိမ်စစ်စစ်နဲ့ဘဝအာမခံချက်တွေကိုအာမခံပေးနိုင်တဲ့အချုပ်အခြာအာဏာကျွန်တော်တို့ရဲ့လက်ထက်မှာရှိဖို့လိုတယ်။အဲဒါကြောင့်ဗမာတွေကိုများကျွန်တော်တို့ပြည်ထောင်စုကြီးကခွေးထွက်ခွင့်ပေးလိုက်လို့ရှိကျွန်တော်တို့ရဲ့အသက်အိုးအိမ်စစ်စိမ်နဲ့ဘဝအာမခံချက်ပို့ပြီးလုံခြုံမလားလို့ကျွန်တော်အနေနဲ့စဉ်းစားမိတယ်။အဲဒါကြောင့်ဗမာတွေအနေနဲ့ကျွန်တော်တို့တိုင်းရင်းသားနေမြေတွေကထွက်သွားစီရှင်တယ်ထွက်သွားပါလို့လဲပြောကျင်တယ် get out from our land ဆိုပြီးတော့လေခမရတို့ကိုပြောကျင်တယ်ဘာကြောင့်လဲဆိုတော့ဗမာတွေဟာကျွန်တော်တို့တိုင်းရင်းသားနေမြေတွေမှာရှိတဲ့မြေပုံမြောက်တန်ဆာရတွေနဲ့အဖို့ထံအမွေအနှစ်တွေကိုလိုချင်မို့တလောက်ကျွန်တော်တို့တိုင်းရင်းသားတွေနဲ့ပတ်သက်လာရင်တာဝန်ယူမှုတာဝန်ခံမှုတို့ရောကင်းမဲ့တဲ့လူမျိုးတစ်မျိုးဖြစ်တယ်ဗမာကောင်းဆောင်အဆက်ဆက်ဟာလည်းပဲတိုင်းရင်းသားတွေအပေါ်မှာအမြဲတမ်းလိင်လေလှည့်ဖြတ်ဖို့နဲ့တိုင်းရင်းသားတွေအပေါ်မှာဗိုလ်ချုပ်အနိုင်ကျင့်ဖို့တက်တက်ပြီးကျိုးစားနေရည်ဆိုတာတွေ့ရတယ်။လက်ရှိအစိုးရပြောရေးဆိုခွင့်ရှိသူစစ်ကောင်းဆောင်တွေသူတို့ရဲ့ပြောစကားအလုံးဟာခမရတို့ပြောနေတဲ့ negotiation or reconciliation ဆိုတဲ့ကောင်းစဉ်အောက်ကအများကြီးသိပြီးနေတာကိုတွေ့ရတယ်။လက်ရှိကျွန်တော်တို့ငင်းကြင်းနဲ့ပတ်သက်ပြီးတော့ဗမာစိုးရရဲ့ပြောရေးဆိုခွင့်ရှိသူဇိုသေးက ULA A ကောင်းဆောင်တွေနော်သူတို့ကြောင့်ညဉ့်ညံ့ရဲ့ဟာခရီးမရောက်ဖြစ်နေတယ်ဆိုပြီးတော့ဆက်ဆွေးအပြစ်တင်ပြုတ်ဆိုတာတွေ့ရတယ်အောင်ဆန်းစုကြည်ရဲ့မင်းအောင်လှိုင်ရဲ့ကြံတဲ့ဗမာကောင်းဆောင်တွေအားလုံးကလည်းပဲအတူတူပဲတွေ့ရတယ်လက်ရှိရခိုင်ပြည်မှာ COVID-19 ဝေဒနာရှင်တွေယောဂါကုသမှုခံစားနေရတာကိုတွေ့ရတယ်ဒါပေမဲ့ဗမာအစိုးရနဲ့ဗမာတပ်မတော်ကအဲ့ဒါတွေကိုအပြစ်ပုံချပြီးတော့ရခိုင်လူမျိုးတွေကို isolation လုပ်ဖို့အတွက်တခြားတရားတိုင်းရင်းသားတွေနဲ့အထူးကြံဖြစ်စီဖို့အတွက်နိုင်ငံရေးအရစူးစမ်းနေတာကိုတွေ့ရတယ်အဲ့ဒါဟာမလုံသင့်မလုံထိုက်တဲ့အရာတစ်ခုကိုအစိုးရတရားအနေနဲ့တာဝန်ခံမှုတာဝန်ယူမှုဆိုတဲ့သူတို့ရဲ့ responsibility အစားရခိုင်လူမျိုးတွေကိုနှိမ့်နှင်းဖို့စူးစမ်းလာတွေ့ရတယ်။ COVID-19 ဆိုတဲ့ရောဂါကူးစက်မှုရဲ့အောက်မှာလောက်ဒေါင်းချတာကိုထားပါတော့ညမထွက်ရမီဖြတ်တန်းတော်လာခွင့်လွတ်လပ်စွာသွားလာပိုင်ခွင့်တွေကိုပိုက်ပင်လာတာတွေ့ရတယ်
ဒါပေမဲ့အဲ့ဒီအထိမှမနေမနာသွားလာနေတာကဗမာစစ်တပ်နဲ့ဗမာအတမင်းမင်းစစ်ရှင်နဲ့ဖြစ်တယ်လို့ရွာတွေကိုမိချိုးတယ်လူတွေကိုတက်ဖြတ်တယ်ကြေးရည်လေးပူပေါင်းပြီးတော့ရွာတွေကိုပုံကြည့်တယ်မတင်းကျင့်နေအဲ့ဒါတွေကျူးလာနေတော့တွေ့ရတယ်အဲ့ဒါဟာဗမာဆိုရအနေနဲ့ crime against humanity ကိုကြောင်တင်းတင်းချိုးပေါက်တာဖြစ်တယ်လို့ဗမာအစိုးရရဲ့တိုင်းရင်းသားညီကိုရေးဆိုတဲ့ခေါင်းစဉ်အောက်မှာကျွန်တော်တို့လူမျိုးတွေကိုနော်